ဒီကနေ့စာအုပ်ပုံရှင်ဟိုတော့ကဗျာလေးတစ်ပုဒ်ကိုပြန်လည်တွေ့လို့ရွဆိုပြကြပါတယ်ကဗျာလေးကလွန်ခဲ့တဲ့2008ခုနှစ်ကဟာတာတောက်ကြစာဆောင်ထဲမှာကျွန်တော်ရေးခဲ့တဲ့ကဗျာလေးပါကဗျာလေးရဲ့နာမည်ကလမ်းလမ်းလမ်းဆိုတာတော့ဖို့အတွက်ပါရောက်ဖို့မဟုတ်ရောက်အောင်သွားရမှာကကိုကိုတိုင်ပဲဖြစ်လို့လမ်းတွေကိုချင့်ကြင်ကြစုနာမျိုးဝင်စိတ်ပညာအားလုံးကိုကျေးဇူးတင်ပါတယ်